မိမာကိုဘရာဇီးနိုင်ငံမော်ဂီဒက်စ်မှာဖေဖော်ဝါရီ5ရက်1992ခုနှစ်မှာမွေးဖွားခဲ့ပါတယ်။သူ့နာမည်ကိုနေမာရာဆေဘာစန်တုဆိုပြီးသူ့မိဘတွေကချစ်စနုနဲ့ခေါ်ကြပါတယ်။သူ့ဤဇလန်းဟာမာဂျီဒက်စ်ခရူဇီရဲ့နေရောင်ရွှဲဆိုနေသောလမ်းများပေါ်မှာစတင်ခဲ့တာပါ။ဘော်လုံးဖြင့်လူငယ်နေမာဤငွေရာပါစွန်ရီဟာပြည်တွင်းဘော်လုံးဝါဒနာအိုးများရဲ့အာယုံကိုဖန်ဆားခဲ့ပါတယ်။အချိန်ကဘရာဇီးမြို့ငယ်လေးမှာလူငယ်လေးနေမာဂျရာဟာချစ်ချင်းမြတ်တာတွေနဲ့ပြည့်နှက်နေတဲ့ရိုးရိုးရှင်းရှင်းအိမ်လေးမှာကြီးပြင်းခဲ့ပါတယ်။ငွေရေးကြေးရေးစိန်ခေါ်မှုများနဲ့ရင်ဆိုင်ခဲ့ရတော့လဲသူ့ရဲ့မိသားစုဟာသူတို့ရဲ့ခိုင်မာသောနှောင်ကြိုးမှာကြွယ်ဝချမ်းသာမှုကိုတွေ့ရှိခဲ့တာပါ။နေမာဤမိဘများဟာအလုပ်ကြိုးစားမှုနဲ့ဇွဲလုံးလကိုတန်ဖိုးထားကြပါတယ်။အခက်ခဲများကြမှာနေမာဤဘော်လုံးကိုနှစ်သက်သောစိတ်ဟာဖုံသူသောလမ်းများပေါ်မှာယာယီဘော်လုံးဖြင့်ခြေထောက်ပလာနှင့်ကစားခဲ့သည့်နေရာ၌ပွင့်လန်းခဲ့ပါသည်။သူ့မိသားစုကငွေရေးကြေးရေးအရအကျက်အတဲဖြစ်ပေမဲ့သူ့အိမ်မက်တွေကိုစိတ်နှလုံးအကျွမ်းမဲ့ပံ့ပိုးပေးခဲ့တယ်။နေမာဤဖခင်ဟာအိမ်လုံးကိုယ်တိုင်တစ်ခုကိုဖန်တီးခဲ့တယ်။2003ခုနှစ်တုန်းမှာတော့နေမာဤမိသားစုဟာဖခင်ဤစီးပွားရေးလုပ်ငန်းများပြိုလဲသွားကာငွေကြေးမတည်မငြိမ်ဖြစ်စေပြီးကြီးမားတဲ့ဆုပ်ယုပ်မှုနဲ့ရင်ဆိုင်ခဲ့ရပါတယ်။လူငယ်ဘော်လုံးဝါဒနာအိုးတွေအတွက်စ조사နေတဲ့ကာလဖြစ်ပေမဲ့အခက်ခဲတွေကသူ့ရဲ့မဆုံးမနစ်အောင်မြင်မှုကိုလိုက်ရှာမှုအတွက်တွန်းအားဖြစ်လာပါတယ်။မိခင်ဖြစ်သူကလည်းနေမာကိုဘေးကနေအော်ဟစ်အားပေးကာမရင်ရင်သောပံ့ပိုးမှုစနစ်ကိုဖန်တီးပေးခဲ့ပါသေးတယ်။နေမာ၏အရေးချင်းများထွန်းကားလာတာနှင့်အမျှနေမာတို့မိသားစုဟာဘော်လုံးကိုလိုက်စားဖို့ရန်ပုံငွေရှာရန်အခက်ခဲနဲ့ရင်ဆိုင်ခဲ့ရပါတယ်။ဆွမို့အနစ်နာခံမှုတွေလုပ်ခဲ့ပေမဲ့သူတို့ရဲ့အချစ်ကခံနိုင်ရရှိခဲ့တဲ့နေမာ၏ယာရုအစ်စ်များမြင့်တက်လာခြင်းသည်ပျော်ရွှင်မှုနှင့်စိန်ခေါ်မှုများကိုယူဆောင်လာခဲ့တော်လဲသူတို့၏မိသားစုကအောင်ပွဲများနှင့်ဆုပ်ယုပ်မှုများမှတဆင့်စိတ်ပိုင်းဆိုင်ရာခွန်အားကိုပေးစွမ်းကာသူ့ဘေးမှာရှိနေခဲ့ပါတယ်။နေမာရဲ့ထူးချွန်ထက်မြက်တဲ့အရေးချင်းတွေကစန်တက်စ်ပီရဲ့အာယုံကိုဖန်ဆားနိုင်ခဲ့ပြီးသူတို့ရဲ့လူငယ်အကယ်ဒမီရဲ့အဆင့်တွေကိုမြ мян ဆန်ဆန်တက်လာခဲ့ပါတယ်။ငငယ်ရုံးကတော့နေမာရဲ့အသွင်ပြင်နဲ့တီထွင်ဖန်တီးနိုင်စွမ်းကသူ့ကိုစောင့်ကြိုနေတဲ့လန်းလန်းဆန်းဆန်းရှိတဲ့အတက်မွေးဝမ်းကြောင်းကိုပုံဖော်ပေးတယ်။2009မှာနေမာဟာစန်တက်စ်ဖာအတွက်သူ့ရဲ့ professional ပွဲဦးထွက်ကိုပြသခဲ့ပါတယ်။2010ခုနှစ်မှာတော့နေမာကစန်လို့စ်နဲ့ကော့ပါဒူဘရက်ဆိုဖိုင်နယ်ပွဲမှာခြေကွဲပွဲရာရှုံးနိမ့်မှုကိုကြုံတွေ့ခဲ့ရတယ်။ဆုပ်ယုပ်မှုကစိတ်ပြက်စရာဖြစ်ပေမဲ့သူ့အတက်မွေးဝမ်းကြောင်းအတွက်အလှည့်ပြောင်းတစ်ခုဖြစ်လာခဲ့တယ်။စိတ်ပြက်အားငယ်ခြင်းကိုအရှုံးမပေးဘဲနေမာဟာရှုံးနိမ့်မှုကိုတွန်းအားအဖြစ်အသုံးပြုကာပုံမအားကောင်းလာစေရန်ကတိပြုခဲ့တယ်။နောက်တစ်နှစ် 2010 ခုနှစ်မှာတော့နေမာဟာသူ့ရဲ့မော်ဆန်နဲ့စွမ်းဆောင်မှုတွေကြောင့်ဆန်နိုးကိုကော့ပါဒူဘရာဆိုမှာအောင်ပွဲခံနိုင်ခဲ့ပြီးဘရာဇီးဘောလုံးလောကကိုဖျောက်ဖျက်လို့မရတဲ့အမှတ်သားတစ်ခုကျင်ရိုက်ခဲ့ပါတယ်။ကဘာကသတိထားမိဖို့အချိန်သိပ်မကြာခဲ့ပါဘူး။2013ခုနှစ်မှာတော့နေမာဟာဘာစီလိုနာသို့ထိတ်တန့်ပြောင်းရွှေ့လာခဲ့ပြီး2013ကနေမာရဲ့ကစားသမားဘဝမှာအရေးပါတဲ့အခိုက်အတန့်ဖြစ်ခဲ့ပါတယ်။မက်ဆီနေမာနဲ့ဆွာရက်စ်တို့ပါဝင်တဲ့ NSN 3ယောက်ဟာဘောလုံးသမိုင်းမှာအဆိုးရွားဆုံးတိုက်စစ်အင်အားစုတွေထဲကတယောက်ဖြစ်လာခဲ့ပါတယ်။နေမာရဲ့ကြမ်းကျင်မှုတွေကြောင့်သူတို့ဟာပြည်တွင်းနဲ့နိုင်ငံတကာစုဖလားတွေကိုအတူတူသိမ်းပိုက်ခဲ့ပြီးကမ္ဘာအကောင်ဆုံးချီးကျူးမှုတွေနဲ့2015ဘဝတော်မှာတတိယနေရာရခဲ့ပါတယ်။2018မှာနေမာဟာ PSG အသင်းသို့သမိုင်းဝင်ပြောင်းရွှေ့ခဲ့ပြီးကမ္ဘာ့ဈေးကြီးဆုံးကစားသမားဖြစ်လာခဲ့ပါတယ်။စိန်ခေါ်မှုတွေကြားမှာနေမာကပိုတန်မာလာပါတယ်။သူဟာဒဏ်ရာတွေ၊ဝေဖန်မှုတွေနဲ့ PSG ကိုပြည်တွင်းဖလားတွေစီဦးဆောင်နိုင်ဖို့ကြီးမားတဲ့မျှော်လင့်ချက်တွေကိုကျော်ဖြတ်ခဲ့သလိုဖလားများစွာရရှိနိုင်အောင်စွာအန်ဆောင်ပေးခဲ့တဲ့နေမာရဲ့ဂိုးသွင်းစွမ်းရည်ကိုပြသခဲ့ပြီးဘောလုံးအိုင်ကွန်တစ်ခုအနေနဲ့သူ့ရဲ့အဆင့်တန်းကိုဆက်လက်ခိုင်မာစေခဲ့ပါတယ်။ဝင်းပြင်ပတ်မှာနေမာဤလွှမ်းမိုးမှုဟာပရာဟိတလုပ်ငန်းများနှင့်ထောက်ခံအားပေးမှုများကဘာသို့ပြန့်နှံ့သွားခဲ့တယ်။သူ၏အောင်မြင်မှုကိုပရာဟိတလုပ်ငန်းများအတွက်ပလက်ဖောင်းတစ်ခုအဖြစ်အသုံးပြုကာလူမှုအတိုင်းဝိုင်းကိုပြန်လည်ပေးအပ်ခဲ့ပါတယ်။နှစ်တွေကြာလာတာနဲ့အမျှနေမာရဲ့ခီးဟာအောင်ပွဲတွေစိန်ခေါ်မှုတွေနဲ့
ချောက်ဖြတ်လို့မရနိုင်တဲ့အခိုက်အတန့်တွေအဖြစ်ပေါ်လာခဲ့ပါတယ်။ Morgi Des Crow ရဲ့လမ်းမများပေါ်တွင်ရှုံးလဲ့နေတဲ့နေမှာဘောလုံးဘဝဟာကဘာတဝမ်းရှိဘောလုံးဝါသနာအိုးများကိုဆွဲဆောင်မြဲမြံစေမည်စွာအဲဆောင်မှုရှိသောစွန့်ရည်အနံမှုနှင့်စိတ်အားထက်သန်မှုတို့၏ဇာတ်ကြောင်းတစ်ခုအဖြစ်ကြံရှိနေစေဖြစ်သလိုနေမရဲ့ကြာရှုံးခြင်းမှအောင်ပွဲများစီသို့ခရီးဟာသူ့ရဲ့မခံခြင်းစိတ်ကိုတတ်တည်ပြခဲ့တယ်။ Channel လေးကို Subscribe လုပ်ပေးပြီးဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ပေးကြပါဦး။